အားလုံးပဲမင်္ဂလာပါဒီကနေ့တော့ Yuvaveda chapter 2 pressure ခန်းကသင်ခန်းစာအမှတ်3 lesson 3ကိုပေါ်မှာဖြစ်ပါတယ်ဒီ lesson 3အနေနဲ့ pressure in a liquid အရည်တစ်ခုအတွင်းတွင်ဖြစ်ပေါ်သော pressure တနည်းပြောရင် pressure of a liquid အရည်တစ်ခုရဲ့သက်ရဲ့ဖိအားအကြောင်းကိုသင်ကြားသွားမှာဖြစ်ပါတယ်ဒီမှာအရည်တစ်ခုအတွင်းထဲမှာဖြစ်ပေါ်နေတဲ့ pressure သည်အပေါ်မှာပြထားတဲ့ပုံလေးအတိုင်းကြည့်မယ်ဆိုရင်သူကဒီအရည်ရဲ့အနက်ပေါ်မှာမူတည်ပြီးတော့ pressure မတူတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအကြောင်းလေးကိုသင်ကြားပြီးလို့ရှိရင်နောက်တစ်ခုကတော့အရည်ရဲ့အတွင်းမှာရှိတဲ့ pressure of liquid နဲ့ပတ်သက်တဲ့ examples နဲ့ exercise တွေ test မှာပါတဲ့သင်ယူဆောင်မှာပါတဲ့ example တွေနဲ့ exercise တွေကိုလည်းတွက်ပြသွားမှာဖြစ်ပါတယ်အခုပထမအဆုံးအနေနဲ့ဒီအရည်တစ်ခုအတွင်းမှာဖြစ်နေတဲ့ pressure အကြောင်းကိုသိနိုင်ဖို့အတွက်ဒီမှာပုံလေးဆွဲပါမယ်ဒါလေးကရေထဲဖို့ရှိတဲ့ခွက်ကလေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီခွက်ကလေးထဲမှာ liquid အရည်တစ်ခုကိုဖြည့်ထားမှာဖြစ်ပါတယ်အဲ့တော့အဲ့လိုဖြည့်ထားတဲ့အခါမှာဒီမှာရှိတဲ့ကောင်ကဒီရေမျက်နှာပြင်ရဲ့ bottom surface area ကို A လို့ထားလိုက်မှာဖြစ်ပါတယ်ဒါလေးကသူ့ရဲ့ခွက်ရဲ့မျက်နှာပြင် area ဒီနည်းပြောရင်အထဲထဲမှာရှိတဲ့အရည်မျက်နှာပြင်ရဲ့ area ပဲဖြစ်ပါတယ်အဲ့ဒါပြီးရင် H ကတော့ဒီအရည်ရဲ့အနက်ပါဒါကြောင့် H is equal to depth of the surface liquid ဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်တော့ rho ကတော့ density of the liquid ပါခွက်ထဲမှာထည့်ထားတဲ့အရည်ရဲ့သိပ်သည်းခြင်းလို့ထားပါမယ်ပြီးရင်တော့ therefore volume of the liquid column ဆိုတာကဘာကိုပြောတော့လို့ခွက်ထဲမှာရှိတဲ့အရည်တွေကဒေါင်လိုက်ပုံစံလေး H အမြင့် H ရှိတဲ့ဒီလိုပြီးရင်အနက် H ရှိတဲ့ဒီ liquid ကလေးရဲ့ဒုတွေကိုပြောတာဖြစ်ပါတယ်သူဟာဒုတွေဆိုတော့ volume က B အကြီးနဲ့ရေးပါမယ်ဒီခွက်ကလေးကိုကြည့်မယ်ဆိုရင်ဒီအတွင်းထဲမှာရှိနေတဲ့အရည်ရဲ့ပုံသဏ္ဍာန်ဟာဒုလုံးရှည်ပုံသဏ္ဍာန်ရှိပါတယ်ဒါကြောင့်ဒုလုံးရှည်တစ်ခုရဲ့ဒုတွေကိုတွက်တဲ့ formula ဖြစ်တဲ့ထိပ်ဝ area အမြောက်အမြင့်ကိုသုံးမယ်ဆိုရင် volume of the liquid column B is equal to AH ပဲဖြစ်ပါလိမ့်မယ်အဲ့ဒါပြီးလို့ရှိရင်ဒီကနေမှသူ့ရဲ့ mass ကိုလိုချင်တယ်ဆိုလို့ရှိရင် density ရဲ့ formula ဖြစ်တဲ့ rho is equal to m by b ကိုအသုံးပြုလိုက်ရင် mass of the liquid column သူက m is equal to rho b ဆိုတာကိုသိမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒီမှာရှိနေတဲ့ဒီ liquid column တစ်ခုလုံးအရည်တွေတန်တန်လေးသူ့အတွက် pressure ကိုတွက်မယ်ဆိုပါစို့ဒါကြောင့် pressure of the liquid column ကိုတွက်ပါမယ် pressure ကိုတွက်တော့မယ်ဆိုတော့ကျောင်းသားများအခုချိန်ထိ pressure နဲ့ပတ်သက်ပြီးတော့သင်ကြားထားတဲ့ပုံစံနည်း formula ဟာ pressure ရဲ့ definition ကပေးတဲ့ P is equal to F divided by A ပဲဖြစ်ပါတယ်သူကိုသုံးတွဲရမှာပါသို့တော်လည်းပဲဒီမှာရှိတဲ့ F ကတော့ weight နဲ့တူပါတယ် weight of the liquid column ဖြစ်ပါတယ်ဒါကြောင့်မို့လို့ F is equal to W is equal to weight of the liquid column is equal to mg ပဲဖြစ်ပါတယ်ဒီကမှတစ်ဆင့် P ကိုတွက်မယ်ဆိုရင် F ရဲ့နေရာမှာ mg ကိုအစားသွင်းနိုင်ပါတယ်ဒါကြောင့် therefore P is equal to W divided by A is equal to mg divided by A ဆိုတာကိုရရှိလာမှာဖြစ်ပါတယ်အဲ့လိုရလာပြီဆိုလို့ရှိရင်ရှေ့မှာ m က rho b နဲ့တူတယ်လို့ပြောထားပါတယ်ဒါကြောင့်မို့လို့ but m is equal to rho b ဖြစ်တဲ့ကြောင့် P is equal to m ရဲ့နေရာမှာ rho b ကိုအစားသွင်းရင် rho bg divided by A ဆိုတာကိုရရှိလာမှာဖြစ်ပါတယ်သို့တော်လည်းပဲအပေါ်မှာ b ဟာဒီ liquid column ရဲ့ဒုတယ် b ဟာ AH နဲ့တူတယ်လို့လည်းပြောထားခဲ့တာရှိပါတယ်ဒါကြောင့်သူ့ကိုအစားသွင်းမယ်ဆိုရင် b ညီမျှခြင်း AH ဖြစ်တဲ့အတွက်ကြောင့် P is equal to က rho AHG divided by A ဆိုတာကိုရရှိလာမှာဖြစ်ပါတယ်ဒီမှာပါတဲ့ A ဟာမျက်နှာပြင် area ဖြစ်တဲ့အတွက်ကြောင့်သူတို့ဒီအပေါ်နဲ့အောက်နဲ့ခြေသွားတဲ့အခါမှာ P ညီမျှခြင်း rho GH ဆိုတဲ့ formula လေးကိုရရှိလာမှာပါဒီမှာပြောတဲ့ P ဒီ pressure of the liquid column ဖြစ်ပါတယ် pressure in a liquid ပါအဲ့တော့သူကအမြင့်အနက် H မှာဖြစ်ပေါ်နေတဲ့အရေးကြောင့်ဖြစ်ပေါ်တဲ့ pressure ဖြစ်ပါတယ်သူဒီ rho ရဲ့ G ရဲ့ H ရဲ့သူတို့သုံးခုရဲ့ညှောင်းတဲ့ဖြစ်ပါတယ်အဲ့တော့ pressure ရဲ့ formula အရေးတစ်ခုရဲ့အနက်တနေရာမှာရှိတဲ့
pressure ကိုတွက်ဖို့အတွက်ပြီးညီများခြင်း FIA ကိုအမြဲတမ်းအစဉ်ထာဝရသုံးဖို့အဆင်မပြေပါဘူးဥပမာအားဖြင့်မြစ်တစ်စင်းရဲ့ဖြတ်ပြီးတော့တရားဆောက်မယ်ဆိုပါကတိုင်ဆိုင်မဲ့နေရတရားအောက်ခြေမှာရှိနေတဲ့ pressure ကို engineer တွေကသိဖို့လိုပါတယ်အဲ့လိုသိဖို့အတွက်ဒီမှာရေတွေအားလုံးရဲ့ force ဖြစ်တဲ့ weight ကိုချိန်ဖို့မဖြစ်နိုင်ပါဘူးအောက်ခြေကိုဆင်းပြီးတော့ area A ကိုတိုက်ပြီးမှဒီ weight ကိုတွက်ပြီးမှပြီးညီများခြင်း FIA နဲ့တွက်မယ်ဆိုရင်တော့အလွန်အလို့ရှုပ်ပါတယ်အခုဒီလိုပြောင်းလဲတဲ့အခါမှာသူကရေရဲ့ density ကိုလွယ်လွယ်ကူသိနိုင်ပါတယ် G တန်မှုကလည်းကိန်းစီတန်မှုသိပြီးသားပါအနက် H ကတော့လွယ်လွယ်လေးပါဒါလေးကဥပမာအဖြစ်ခဲတစ်လုံးကိုကျိုးနဲ့ချီပြီးတော့မြစ်ထဲအောက်ထဲကိုချပြီးမှအနက်ကိုတိုင်းလိုက်လွယ်လွယ်လေးရမှာဖြစ်ပါတယ်ဒီနည်းနဲ့သူကအရေးမဲ့အောက်အနက် H မှာရှိတဲ့ pressure ကိုလွယ်လွယ်ကူတန်းနေတာပါဒါကတော့ engineering formula ပဲဖြစ်ပါတယ်ပြီးညီများရင် FIA ကတော့ဒါ theory ရပေးတဲ့ definition formula ဖြစ်ပါတယ်အဲ့တော့ဒီဟာလေးဟာပြီးညီများခြင်း rho g h ဆိုတဲ့ပုံစံနည်းလေးကိုရလာတဲ့အခါမှာ dp ဒီ pressure in a liquid ပဲဖြစ်ပါတယ်အရေးတစ်ခုရဲ့အနက်အောက်ခြေမှာ H မှာရှိတဲ့ pressure ဖြစ်ပါတယ်ဒါကြောင့် for a liquid the pressure of a liquid column is directly proportional to its depth to the height ကိုရေးတာဖြစ်ပါတယ်အရေးတစ်ခုအတွက်ဆိုရင်အဲ့တော့သူ့ရဲ့ဒီ liquid column တစ်ခုရဲ့ pressure ဟာဘာနဲ့ဓာတ်ရိုက်ချိုးတူပါသလဲဆိုလို့ရှိရင်အနက် H နဲ့ဓာတ်ရိုက်ချိုးတူပါတယ်ဒီနေရာမှာသတိထားဖို့ကအရေးတစ်ခုတည်းကိုပြောတာဖြစ်တဲ့အတွက်ကြောင့် density rho ကလည်းဂိမ်းစီဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ P very H ပါအဲ့တော့ဒါကြောင့်မို့လို့ for a liquid the pressure of a liquid column is directly proportional to its height to remote depth ကိုပြောတာဖြစ်ပါတယ်အခုဒါဆိုရင်ရေတစ်ခုရဲ့အောက်ခြေအနက် H မှာဖြစ်ပေါ်နေတဲ့ pressure ကိုလွယ်လွယ်ကူကူတွက်ယူလို့ရပါပြီဒီမှာတစ်ဆင့်ဒီ pressure သည်အနက်ပေါ်မှာလိုက်ပြီးတော့ပြောင်းလဲနေကြောင်းလည်းသိရှိပါပြီအခုဒီပုံလေးကိုကြည့်ပါမယ်အဲ့တော့ဒီပုံလေးမှာဒီ liquid column တစ်ခုကဖြစ်တဲ့ pressure ပြောင်းလဲပုံကိုလွယ်လွယ်ကူကူမြင်နိုင်တဲ့ပုံလေးပါအဲ့တော့ဒီမှာဘေးမှာသူက nozzle အပေါက်ကလေး3ခုရှိပါလိမ့်မယ်အဲ့ဒီပေါက်ကလေး3ခုမှာကြည့်မယ်ဆိုရင်အပေါ်ဆုံးကအပေါက်အတွက်အနက် H ကနည်းပါတယ်အဲ့တော့အဲ့ဒါဆိုရင်အောက်ဆုံးကအပေါက်ကသူ့ရဲ့အနက် H တန်ဖိုးသည်များမှာဖြစ်ပါတယ်အဲ့ဒီချိန်မှာဒီမှာထွက်လာတဲ့ jet အပေါက်ကလေးရထွက်လာတဲ့ကောင်ကိုကြည့်မယ်ဆိုလို့ရှိရင်အောက်ဆုံးအပေါက်က strongest jet သူကအများပြင်းထန်ဆုံးရေပန်းထွက်လာမှာဖြစ်ပါတယ်အပေါ်ဆုံးကတော့သူကတော့အားအပြော့ဆုံးပန်းထွက်ပါလိမ့်မယ်ဒီကနေဘာသိနေလဲဆိုရင်ဒီထွက်လာတဲ့ကောင်တွေဒီသူတို့ဒီတစ်ခုနဲ့တစ်ခု force မတူတာကိုတွေ့ရပါလိမ့်မယ် force မတူတဲ့အတွက်ကြောင့် pressure ကလည်းပဲပြောင်းလဲသွားတာဖြစ်ပါတယ် area A ကတော့ဒီမှာ gain တွေပါပဲဒီဟာလေးကဖန်ပြွန်လေးက area A တူတူပဲရှိတဲ့အတွက်ပါဆိုတော့ H များလေလေသူက pressure ကများလေလေပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့နောက်ဆုံးဒီကနေပြီးတော့မှ pressure in a liquid အတွက်ပုံနေသီးပြီးညီများခြင်း rho gh ဖြစ်ပါတယ် rho ကတော့ density of the liquid ဖြစ်ပြီးတော့ g ကတော့ gravitational acceleration ဖြစ်ပါတယ်ပြီးလို့ရှိရင် h ကတော့ depth of the liquid column ဖြစ်ပါတယ်အဲ့တော့ဒီကနေဘာသိနိုင်လဲဆိုလို့ရှိရင်အရေးတစ်ခုရဲ့အောက်ခြေမှာဖြစ်ပေါ်နေတဲ့ pressure P သည်ထိုအရေးရဲ့အနက် h နဲ့ဓာတ်ရိုက်အချိုးတူနေတဲ့အချက်ကိုလည်းသိရှိနိုင်မှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့သူနဲ့ပတ်သက်တဲ့မှတ်ရန်ရှိတဲ့အချက်ကလေးတွေကိုပြောပါမယ်ဒီအချက်ကလေးတွေဟာတမတ်တန်မေကုန်းလေးတွေမှာမကြာခဏတွေ့ရပါတယ်အဲ့တော့ရောထွေးမသွားစေဖို့အတွက်အရင်ကြည့်ပါမယ်အဲ့တော့ note ပထမအချက်က the weight of the liquid column ဒါ pressure ကိုမပြောပါဘူး weight ကိုပြောတာဖြစ်ပါတယ်အဲ့တော့ weight ကိုပြောမယ်ဆိုရင် W ပါ W ဟာ F နဲ့တူပါပဲ mg ပါပဲအဲ့တော့အဲ့ဒီနေရာမှာ m တန်ဖိုး rho b ကိုအစားသွင်းမယ် b တန်ဖိုးက h ကိုအစားသွင်းမယ်ဆိုလို့ရှိရင်သူ့ရဲ့ weight W ဒီ rho a h g ဆိုတာကိုတွေ့ရတဲ့အတွက်ကြောင့်အဲ့တော့ weight ကိုပြောမယ်ဆိုရင်တော့အောက်ခြေ area base area ပေါ်မှာ weight ကမူတည်နေပါတယ်အဲ့တော့ base area များလေလေ weight ကများလေလေပဲဖြစ်ပါတယ်ဒါကြောင့် the weight of a liquid column depends on the base area of the columns အဲ့တော့ base area ပေါ်မှာမူတည်တယ်လို့ပြောတာဖြစ်ပါတယ်သို့တော်လည်းပဲ pressure of a liquid column ကိုစဉ်းစားတော့မယ်ဆိုရင် the pressure of a liquid column is equal to P is equal to rho gh ပါဒီနေရာမှာဒီ
ဆက်ဆက်မှုတွေထဲမှာ formula လေးထဲမှာ base area A ဆိုတာမပါတော့ပါဘူးဒီမှာ geo ကိန်းတွေထားမယ်ဆိုရင်အရေရဲ့အောက်ခြေမှာဖြစ်ပေါ်နေတဲ့ pressure P သည်အရေရဲ့ density rho နဲ့အရေရဲ့အနက် H တို့ပေါ်မှာပဲမူတည်တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ P varies H ပဲဖြစ်ပါလိမ့်မယ်သို့အတွက်ကြောင့် the pressure of a liquid column depends on the height of the columns and density of the liquids it does not depend on the base area လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီအရေတွေရဲ့အောက်ခြေမှာဖြစ်ပေါ်နေတဲ့ pressure ကတော့အရေရဲ့အနက်ပြီးလို့ရှိရင် density လည်းမူတည်ပါတယ်ဒါကအရေပြောင်းသွားတဲ့အချိန်မှာပါအရေမပြောင်းအရေကတစ်မျိုးတည်းအတွက်စဉ်းစားမယ်ဆိုရင်တော့သူက rho ကကိန်းစီဖြစ်နေလို့ H နဲ့ပဲတိုက်ရိုက်ကျူးတာပါသို့သောအရေတစ်မျိုးနဲ့တစ်မျိုးမတူတော့ဘူးဆိုရင်ပိုလေးတဲ့ density များတဲ့ liquid များသည် pressure ပိုများလာမှာဖြစ်ပါတယ်ဒါပေမဲ့သူ့မှာ base area A ပါမလာတဲ့ကြောင့် it does not depend on the base area လို့ပြောခြင်းဖြစ်ပါတယ်အခုဒီအောက်ကပုံလေးကိုကြည့်ပါမယ်ဒီပုံလေးမှာသူကအရေတစ်မျိုးတဲ့အတွက်စဉ်းစားတာဖြစ်ပါတယ်ဒီအရေလေးမှာခွက်ရဲ့ပုံသဏ္ဍာန်မှာမူတည်ပြီးတော့ base area အမျိုးမျိုးမတူညီတာကိုတွေ့ရပါမယ်သို့တော်လည်းပဲသူတို့ရဲ့ net H ကတော့အတူတူပဲဖြစ်ပါတယ် H ညီမျှခြင်း1 meter လို့ပေးထားပါတယ်အဲ့တော့ပထမပုံမှာဘယ်ဆုံးကပုံမှာသူ့ကို P1 ကိုတွက်မယ်ဆိုရင်သူက10 to the power 5 pascal ပဲဖြစ်ပါတယ် P2 မှာလည်း10 to the power 5ပါ P3 ကလည်း10 to the power 5 pascal ဒီပုံသုံးပုံမှာ net H2 နေတဲ့အတွက်ကြောင့် P တန်ဖိုးသည်တူတာဖြစ်ပါတယ်အဲ့တော့သို့တော်လည်းပဲဒီပုံသုံးပုံမှာကြည့်မယ်ဆိုရင် base area ဖြစ်တဲ့ area အောက်ခြေ area A ဒီတပုံနဲ့တပုံမတူပါဘူးအဲ့တော့ area မတူတော့လည်းပဲဒီမှာ P pressure တန်ဖိုးတူးနေတဲ့အတွက်ကြောင့်ဒီအရေတစ်ခုရဲ့အောက်ခြေမှာဖြစ်တဲ့ pressure the pressure of the liquid column က does not depends on the base area ပေါ်မှာမူမတည်ဘူးဆိုတာကိုဖော်ပြတဲ့ပုံလေးသာဖြစ်ပါတယ်အခုဒါလေးပြီးရင်တော့ဆက်ပြီးတော့သိရမယ့်အချက်က the pressure at any point inside the liquid is the same in all direction အဲ့တော့ဒီနေရာမှာအရေတစ်ခုရဲ့အတွင်းထဲမှာရှိတဲ့မီးစိအမှတ်မှာမဆို point ကိုပြောတာဖြစ်ပါတယ်အရာဝတ္ထုကိုပြောတာမဟုတ်ပါဘူး point အမှတ်ကလေးတစ်ခုမှာဘယ်အမှတ်မှာမဆိုအရေတစ်ခုရဲ့အတွင်းထဲမှာရှိတဲ့ pressure အမှတ်တက်မှတ်တဲ့အတွက်ဆိုရင်တော့သူတို့ဟာ direction အားလုံးအတွက်တူညီတယ်လို့ပြောတာဖြစ်ပါတယ်အခုဒါနဲ့ပတ်သက်ပြီးတော့ဒီဘက်ကပုံလေးကိုကြည့်ပါမယ်အဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုရင်ဒါကခွက်ထဲမှာရှိတဲ့အမှတ်ကလေးတစ်ခုထဲမှာရှိတဲ့ရေထဲမှာရှိနေတဲ့အရေထဲမှာရှိတဲ့အမှတ်ကလေးတစ်ခုမှာတက်ရောက်နေတဲ့ pressure များကိုပြောတာပါအဲ့တော့ဒီမှာကတော့အပေါ်အောက်နဲ့ရှေ့နောက်ဘယ်ညာ direction 6ခုကိုပြထားပါတယ်အဲ့တော့ဒီမှာရှိတဲ့ကောင်တွေကအားလုံးအတွက် all direction အတွက် pressure ပမာဏတူတယ်လို့ပြောတာပါဘာဖြစ်လို့တူတာပါလဲအမှတ်တစ်ခုရဲ့အတွက်ဆိုရင်ဒီအမှတ်အတွက်အပေါ်ကနေတိုက်မယ်ဆိုလဲ H ကတူတူပါပဲဘေးကတိုက်ရင်လည်း H ပါပဲအောက်ခြေမှာရှိတဲ့အနက်ကအောက်ကနေအပေါ်ပင့်တဲ့ pressure အတွက်တိုက်ရင်လည်း H ကတူတူပဲဖြစ်ပါတယ်အဲ့တော့ H ကတူးနေတဲ့အတွက်ကြောင့် direction အားလုံးအတွက် P ကတူပါတယ်အဲ့တော့စောစောကပြောခဲ့ပြီးပါပြီ pressure in a liquid ဘယ်ပုံမှာမူတည်ဆိုရင် H အပေါ်မှာပဲမူတည်ပါတယ်အမှတ်တမှတ်တဲ့အတွက်ဆိုတော့ဒီအမှတ်ကိုဘေးကပဲတိုင်အပေါ်ကပဲတိုင်အောက်ကပဲတိုင် H စီပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့် pressure ကလည်းတူးညီနေပါတယ်ဒါကြောင့်မလို့ the pressure at any point inside the liquid is the same in all direction လို့ပြောတာပါအော်ဒီချက်ကလေးကိုလက်တွေ့စမ်းသပ်တာတွေလည်းရှိပါတယ်အဲ့တော့ဘာနဲ့စမ်းသပ်မလဲဆိုအခုဒီပုံမှာပြတဲ့ manometer တစ်ခုနဲ့စမ်းသပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာ manometer တစ်ခုကနေသူ့ရဲ့ pressure ကိုတိုင်းပါပါအဲ့တော့တိုင်းတဲ့အခါမှာဒီအရေရဲ့အောက်ခြေမှာတိုင်းမှာဖြစ်တဲ့ကြောင့်အရေတွေကိုသူမှာ thin rubber လို့ပြောတဲ့ diaphragm လေးပါတဲ့ဒီခွက်ကလေးနဲ့သူကထည့်ထားပါတယ်အဲ့တော့အဲ့ဒီချိန်မှာသူကဒီ diaphragm လေးကိုသူကဒီအနက်တူမယ်ဆိုရင်ဘေးဘက်ကိုပဲထားညာဘက်ကိုပဲထားအပေါ်ကိုပဲလှန်ထားအောက်ကိုပဲစိုက်ထားဒါလေးကိုစိတ်ကြိုက်ပြောင်းနိုင်ပါတယ်အဲ့တော့ဒီလို direction အားလုံးကိုပြောင်းပြီးတော့တိုင်းနိုင်တဲ့ကောင်ပါအဲ့ဒါလေးကိုလက်တွေ့အနေနဲ့အခုဒီမှာ demonstration လုပ်ကြည့်လို့လည်းရပါတယ်ဒီ demonstration video တွေကိုတော့တင်ထားပေးပြီးဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီထဲမှာပါတဲ့ကိရိယာလေးကနေပြီးတော့ဒီမှာရှိတဲ့ thin rubber တက်ထားတဲ့ဒီ
ခွက်ကလေးကို pressure တိုင်းမဲ့ကောင်လေးကိုစိတ်ကြိုက်ပြောင်းနိုင်တဲ့ပစ္စည်းလေးဖြစ်ပါတယ်အဲ့လိုပြောင်းပြီးတော့တိုင်းတဲ့အခါမှာဘာတွေ့ရတယ်လဲဆိုရင် pressure ဒီ direction တစ်ခုလေးရမဟုတ်ဘဲနဲ့ all direction က pressure ရှိတာလည်းသိနိုင်ပါတယ်ပြီးလို့ရှိရင် manometer မှာသွားကြည့်ရင်သူ့ရဲ့အမြင့် h လေးစီပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့်သူက direction အားလုံးအတွက် pressure တူတယ်ဆိုတဲ့အချက်ကလေးကိုသိရမှာဖြစ်ပါတယ်ဒါတွေသိပြီးရင်တော့နောက်ထပ်သိရမယ့်အချက်တစ်ခုက if a body is immersed in a liquid ရောက်တဲ့တစ်ခုကိုအရေးတစ်ခုထဲမှာနှစ်မြုပ်လိုက်မယ်ဆိုရင် the pressure will be exerted on the body from every direction လို့ပြောတာပါအခုဒီမှာကြည့်ရင်စောစောကပုံနဲ့ကွာချသွားတာကအရေးအတွင်းမှာရှိနေတာက point အမှတ်မဟုတ်တော့ပါဘူးအရာဝတ္ထုတစ်ခုဖြစ်သွားပါအရာဝတ္ထုတစ်ခုဖြစ်သွားတဲ့အခါမှာသူက direction ပေါင်းစုံကသက်ရောက်တယ်ဆိုတော့မှန်ပါတယ်သို့တော်လည်းပဲ pressure ကတော့ same pressure လို့ပြောလို့မရတော့ပါဘူး pressure မတူတော့ပါဘူးဘာဖြစ်လို့လဲဆိုရင်ဒီပုံမှာကြည့်ရင်ဒီထဲမှာရှိတဲ့ကုဝတုံးလေးရဲ့ဘေးလေးဘက်ကပတ်လက်ဘေးပတ်လက်မြင့်နေတဲ့နေရာအနက်တူနေလို့ H2 မှာဖြစ်တော့လဲအပေါ်မြင့်တဲ့ပြင် top surface နဲ့ bottom surface လို့ခေါ်တဲ့အောက်ခြေမြင့်တဲ့ပြင်တို့ရဲ့ရေထဲမှာရှိတဲ့အနက် H3 ပြောင်းလဲသွားပါပြီအဲ့လိုပြောင်းလဲသွားတဲ့အတွက်ကြောင့် pressure ကလည်း2မှာမဟုတ်တော့ပါဘူးဒါကြောင့်မို့လို့အရာဝတ္ထုတစ်ခုကိုနှိမ့်မြုပ်လိုက်မယ်ဆိုရင်တော့သူက pressure က all direction ကသက်ရောက်တာမှန်တော့လည်းပဲသူက pressure အားလုံးဒီတူညီမှာမဟုတ်ပါဘူးအပေါ်မျက်နှာပြင်မှာဖြစ်ပေါ်နေတဲ့ pressure နဲ့အောက်ခြေမျက်နှာပြင်မှာဖြစ်ပေါ်နေတဲ့ pressure တို့ဒီအောက်ခြေမျက်နှာပြင်ဒီအနက် H ပိုများတဲ့ကြောင့် pressure များလာမှာဖြစ်ပါတယ်ဒီချက်ကလေးကနောက်ဆက်လက်တင်မဲ့ Archimedes principles တို့ buoyancy တို့မှာအဓိကအရေးပါတဲ့အချက်ကလေးဖြစ်လာမှာဖြစ်ပါတယ်အဲ့တော့အရေးတစ်ခုထဲမှာမြုပ်နေတဲ့အရာဝတ္ထုရဲ့ size အရွယ်အစားကြီးလေးလေးတနည်းပြောရင်တော့ top surface နဲ့ bottom surface တို့ရဲ့ကြားထဲမှာရှိတဲ့အကွာအဝေးကများလေလေ pressure difference ကလည်းများလေလေဖြစ်မှာပါဒီ pressure difference ရှိနေတဲ့အတွက်ကြောင့်သူကနောက်ပိုင်းမှာအရာဝတ္ထုတွေမှာ buoyancy upward thrust တို့ဖြစ်ပေါ်လာတာဆိုတာကိုဆက်လက်သင်ကြားမှာဖြစ်ပါတယ်အခုဒီမှာကတော့ဒီ check လေးကိုသိအောင်ပါပဲအမှတ်ဆိုရင်တော့ all direction မှာ pressure ကပမာဏတူပါတယ်သို့တော့ body အရာဝတ္ထုဆိုရင်တော့ all direction မှာသက်ရောက်တာပဲပြောလို့ရပါတယ်တူပါတယ်လို့ပြောလို့ရမှာမဟုတ်ပါဘူးအခုဆက်လက်ပြီးတော့ဒီဟာနဲ့ပတ်သက်တဲ့ exercise and examples တွေကိုတွက်တော့မှာဖြစ်ပါတယ်အဲ့တော့ exercise နဲ့ examples တွေကိုတွက်တော့မယ်ဆိုတော့ဒါတွေကိုတွက်နိုင်မှုအတွက်လိုအပ်တဲ့အချက်တွေကိုအရင်ဆုံးသိရှိအောင်လေ့လာထားတာကပိုကောင်းပါတယ်အဲ့တော့ exercise and example တွေကိုတွက်ပါမယ်ဘယ်အတွက်လဲဆိုရင် pressure in a liquid ဒီပြောရင် pressure of a liquid columns ကိုသူနဲ့သက်ဆိုင်တဲ့ပု္ပ္ပာများကိုနမူနာပု္ပ္ပာများနဲ့လေ့ကျင့်ခန်းပု္ပ္ပာများကိုတွက်မှာဖြစ်ပါတယ်အဲ့တော့သူတို့ကိုတွက်ဖို့အတွက်အရင်ဆုံးသိသင့်တာက pressure in a liquid တို့ဒီမို့ pressure of a liquid column ရဲ့ formula ပုံစံနည်းဖြစ်တဲ့ P ညီမျှခြင်း rho g h သူ့ကိုသိထားဖို့လိုပါတယ်ဒီနေရာမှာ P က pressure of the liquid column မှာသူ့ရဲ့ unit ကို pascal နဲ့ဖော်ပြမှာဖြစ်ပါတယ်အဲ့ဒါပြီးတော့ h ကတော့ depth of the liquid အရေရဲ့အနက်ပါတနည်းပြောရင်တော့ height of the liquid column မှာပဲသူဟာ unit ကတော့ meter နဲ့တွက်ချက်ရမှာဖြစ်ပါတယ်ပြီးရင် rho ကတော့ density of the liquid ပါအရေရဲ့သိပ်သည်းခြင်းပဲဖြစ်ပါတယ်သူ့ရဲ့ unit ကတော့ kilogram per meter cube ဖြစ်ပါတယ်အဲ့ဒီအချိန်မှာ g ကတော့ gravitational acceleration သူ့ရဲ့ unit ကတော့ meter per second ဖြစ်ပါတယ်ဒါကအသုံးပြုမဲ့ပုံစံနည်းနဲ့ပုံစံနည်းမှာပါတဲ့သင်္ကေတများရဲ့ရှင်းလင်းချက်ပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ density တချို့ကိုကျောင်းသားများအလွတ်ရထားဖို့လိုပါတယ်အဲ့တော့ density of water ရေလို့ပြောရင်သူ့ရဲ့ density ကိုပု္ပ္ပာတွေတွက်ခိုင်းတဲ့အခါမှာတန်ဖိုးပေးခြင်းလည်းပေးပါလိမ့်မယ်မပေးတဲ့အခါလည်းမပေးပါဘူးအဲ့တော့တန်ဖိုးပေးမထားတဲ့ပု္ပ္ပာများကိုတွက်ချက်နိုင်ရန်အတွက် density of water ကိုအလွတ်ရရှိထားဖို့လိုပါတယ်သူ့ရဲ့တန်ဖိုးက1000 kg per meter cube ပါတွက်လွယ်အောင်ဆိုရင်10 to the power 3 kg per meter cube နဲ့အတူတူပဲဖြစ်ပါတယ်အဲ့ဒါပြီးရင် g တန်ဖိုးကလည်းပဲပု္ပ္ပာထဲမှာအကယ်၍များပေးမထားခဲ့ရင် g is equal to 10 meter per second square ကိုအသုံးပြုပြီးတွက်စေချင်ပါတယ်အဲ့တော့ဒီစာအုပ်ထဲမှာရှိတဲ့သင်ရိုးစာအုပ်ထဲမှာရှိတဲ့ example တွေ exercise တွေတွက်တဲ့အခါမှာဘယ်လိုပု္ပ္ပာမျိုးမှာP ညီမျှခြင်း rho g h pressure of a liquid column ကိုသုံးတွက်ရမလဲဆိုရင်ပု္ပ္ပာတွေထဲမှာ
columns တို့ barometer တို့စသဖြင့်ဒီစက်လုံးလေးတွေတွေ့ရင်တော့ဥစ္စာအများစုဟာပီညီများချင်း rho GH ကိုသုံးတွေ့ရမယ့်ဥစ္စာများဖြစ်ပါတယ်ဒါကြောင့်ဥစ္စာတွေတွက်တဲ့အခါမှာဒီ formula ကိုသုံးဖို့အတွက် hence သဲလွန်စအဖြစ် columns နဲ့ barometer ဆိုတဲ့စကားလုံးတွေကိုရှာနိုင်ရင်အသုံးဝင်မှာဖြစ်ပါတယ်အဲ့တော့ဒါတွေပြီးရင်တော့တွက်ချက်ရမယ့်ပုံစံတွေကိုစီပေးပါမယ်သူက exercise number 14ကိုအရင်ဆုံးတွက်ပါပြီးရင် exercise 4 8 5 13 and 12ကိုတွက်ပါမယ်အဲ့တော့ဒီပုံစံတွေကိုခုစတွက်ပါတော့မယ်အရင်ဆုံး exercise number 14ပဲဖြစ်ပါတယ်အဲ့တော့ exercise number 14မှာဥစ္စာကပေးထားတာက explain ရှင်းပြပါ why the thickness of the dam increases downwards dam ဆိုတာဆယ်တွေမှာရှိတဲ့ရေကာတာဖြစ်တဲ့တာပေါင်ကြီးတွေဖြစ်ပါတယ်အဲ့တော့ဒီပေါင်ကြီးတွေရဲ့ thickness အထူက increases တိုးလာမှာဖြစ်ပါတယ်ဘယ်ကိုရောက်ရင်တိုးလာမလဲအပေါ်ကနေအောက်ကို downwards ရောက်သွားလေးဒီဆယ်တာပေါင်ကြီးတွေရဲ့အထူကပို့ပြီးတော့ထူဆောက်ရလေဖြစ်ပါတယ်ဘာဖြစ်လို့ဒီလိုဆောက်ရတာပါလဲလို့မေးတာဖြစ်ပါတယ်အဲ့သူ့ကိုဖြေဖို့အတွက်ဒီနမူနာပုံလေးကိုကြည့်ပါမယ်ဒါလေးဟာဆယ်တွေမှာရှိတဲ့ dam လို့ခေါ်တဲ့ရေကိုတားထားတဲ့ဘောင်ကြီးတွေပဲဖြစ်ပါတယ်။သူတို့ကိုတိဆောက်တဲ့အခါမှာအပေါ်မှာရှိတဲ့အထူထက်အောက်ခြေကိုရောက်သွားတဲ့အထူကပိုများများတိဆောက်ရတာဖြစ်ပါတယ်။ဘာဖြစ်လို့ဒီလိုတိဆောက်ဖို့လိုသလဲဆိုတာကိုဖြေဆိုမှဖြစ်ပါတယ်။အဲ့တော့ဒီဆဲမှာထည့်ထားမယ်ဆဲထဲမှာထည့်ထားမယ်အရာဝတ္ထုကရေတွေဖြစ်ပါတယ် liquid ပါ။အဲ့တော့အဲ့ဒီအချိန်မှာရှေ့မှာသင်ခဲ့တဲ့ pressure of a liquid column ကိုပြန်စဉ်းစားရင်သူက it depends on the height of the liquid အရေရဲ့အနက်ပုံမှာမူတည်တယ်လို့ပြောပါတယ်အဲ့တော့ဒီမှာကြည့်ရင်အောက်ခြေကိုရောက်လေအနက် h ကများလေပါဒါကြောင့်မို့လို့ pressure ကပိုတိုးလာမှာဖြစ်ပါတယ်အပေါ်မှာရှိတဲ့ pressure ကိုပေါ်ပြပေးတယ်မြားလေးတွေနဲ့ကြည့်မယ်ဆိုရင်အောက်ဆုံးမှာရှိတဲ့မြားကအရှည်ဆုံးပဲဖြစ်ပါတယ်ဒါကြောင့်အောက်ဆုံးမှာ pressure ကပိုများပါလိမ့်မယ်အဲ့တော့သူပိုများတာကိုပီညီများချင်း rho GH formula နဲ့လည်းသိနိုင်ပါတယ်ဒါကြောင့်ပုံမများပြလာတဲ့ရေတွေရဲ့ pressure ကိုခံနိုင်ရရှိဖို့အတွက်ဆဲရဲ့ downwards အောက်ခြေပိုင်းဒီ thickness ဒီပုံမ၍ထူထဲဆောက်ထားဖို့ခိုင်ခိုင်ခန့်ဆောက်ထားဖို့လိုအပ်တာဖြစ်ပါတယ်ဒီချက်ကလေးကိုအခုလိုပဲဖြည့်ပေးပါမယ် the thickness of the wall of the dam increases downwards ဒီရေကာတာကြီးရဲ့အထူဟာအောက်ခြေကိုရောက်လေသူက increases တိုးလာလေဖြစ်ရမှာဖြစ်ပါတယ် because ဘာဖြစ်လို့လဲဆိုရင် the deeper it is သူကအောက်ကိုနက်လာလေ the greater the water pressure ရေရဲ့ pressure ကလည်းကြီးလာလေဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ပီညီများခြင်း rho GH ဖြစ်လို့ပါသို့အတွက်ကြောင့် a thicker wall is required to withstand greater pressure သို့အတွက်ကြောင့်ပုံမကြီးမားလာတဲ့ပုံများတဲ့pressure ရဲ့ dam ကို withstand ခံနိုင်ရရှိဖို့အတွက်အောက်ပိုင်းမှာ thicker wall ထူတဲ့နေရာကိုလိုလို့ဖြစ်ပါတယ်ဒါလေးက exercise number 14ရဲ့အဖြေဖြစ်ပါတယ်ဒီဟာကိုဖြေတဲ့အခါမှာလည်းအဓိကချက်သည် pressure of the liquid column ဖြစ်တဲ့ပီညီများခြင်း rho GH ပါသူက H ပေါ်မှာဓာတ်ရဲ့အချိုးတူလို့ဆိုတဲ့အချက်ကိုအသုံးပြုပြီးတော့ဖြေဆိုခြင်းပဲဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ပုဒ်ကိုသွားပါမယ် exercise number 4ပဲဖြစ်ပါတယ်Exercise number 4 ka calculate the height of a column of water which could be supported by atmosphere at sea level. Calculate တွက်ပေးပါလို့ပြောတာပါ။ဘာကိုတွက်ရမှာလဲဆိုလို့ရှိရင် height of the column of water. Water column ရေရဲ့ water column ရဲ့အမြင့်တနည်းပြောရင်ရေရဲ့အနက်ကိုပြောတာဖြစ်ပါတယ်။ H ကိုပြောတာပါ။သူ့ကိုတွက်ရမှာပါ။အဲ့တော့သူ့ကိုတွက်ဖို့အတွက်which could be supported by the atmospheric pressure at sea level လို့ပြောပါတယ်ပင်လယ်ရေမျက်နှာပြင်မှာဖြစ်ပေါ်နေတဲ့လေထုဖိအားကိုအတိုင်းတူညီတဲ့ဒီ water column ရဲ့အမြင့်ကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ပု္ပ္ပစာက the density of water is 1000 kg per meter cube လို့လည်းပေးထားပါတယ်အဲ့တော့ဒါကိုတွက်ဖို့အတွက်အရင်ဆုံးဒီမှာပေးထားချက်များကိုကြည့်ပါမယ်သူဟာလေထုဖိအားကြီးကနေဖြစ်ပေါ်တဲ့ pressure လို့ပြောပါတယ်အဲ့တော့ atmospheric pressure at sea level ကဘယ်လောက်ရှိပါသလဲသူက1 atmosphere ပါဒါသည် pressure P ကိုပေးထားတာဖြစ်ပါတယ်ဒါကြောင့်မို့လို့သူကနံပါတ်1အနေနဲ့သူရဲ့ P is equal to က P atmosphere is equal to သိထားပြီးသားတန်ဖိုးဖြစ်တဲ့ 1.013 into 10 power 5 Pascal ကို
ချို့လဲဒီနေရာမှာသူ့ရဲ့အနည်းဆက်ဆုံးတန်ဖိုးဖြစ်တဲ့ 10 power 5 Pascal နဲ့တွက်တဲ့ပုံစံတွေလည်းရှိပါတယ်သို့သောအတိအကျတန်ဖိုးကိုသိပြီးသားဖြစ်တဲ့အတွက်ကြောင့်အတိအကျတန်ဖိုးနဲ့ပုံမတိကျတဲ့တန်ဖိုးနဲ့ 1.013 into 10 power 5 Pascal နဲ့တွက်ပါမယ်အဲ့ဒါပြီးရင်တော့ပုံစံရဲ့နောက်တစ်ခုပေးထားချက်ဖြစ်တဲ့ density of water ပါသူကတော့ rho ဖြစ်ပါတယ်ဒါကြောင့် rho is equal to 1000 kg per meter cube is equal to 10 to the power 3 kg per meter cube ဆိုတာလေးရမှာဖြစ်ပါတယ် G တန်ဖိုးဟာပုံစံထဲမှာပေါ်ပြထားခြင်းမရှိတဲ့အတွက်ကြောင့် G is equal to 10 meter per second square ကိုသုံးပါမယ်တွက်ချက်ရရင်ကတော့ H ကိုတွေ့ရန်ဖြစ်ပါတယ်အဲ့တော့ဒီမှာ pressure of the liquid column ရဲ့ formula ကိုသုံးပါမယ် P ညီမျှခြင်း rho GH ဖြစ်ပါတယ်အဲ့တော့ဒီ formula ထဲမှာပေးထားတဲ့တန်ဖိုးများကိုထည့်သွင်းပြီးတော့တွက်ရမှာဖြစ်ပါတယ်တွက်ရမှာက H ဖြစ်တဲ့ကြောင့် H ကို formula ရဲ့တစ်ထပ်ကိုရွှေ့လိုက်ပါမယ်ဒါကြောင့်မလို့ H is equal to P divided by rho G ဆိုတာကိုရရှိလာပါလိမ့်မယ်တန်ဖိုးများကိုထည့်သွင်းတွက်လိုက်မယ်ဆိုရင်တော့နောက်ဆုံးရရှိလာမယ့်အဖြေသည် 10.13 meter ဆိုတာရပါလိမ့်မယ်အဲ့တော့သင်ရိုးစာအုပ်ကဒီ pressure of the liquid column နဲ့ပတ်သက်လို့ပထမဆုံးတွက်တဲ့ပုံစံနဲ့ဒီ exercise number 4ပေးထားပါဒီ exercise number 4ကတကယ်တမ်းကကျောင်းသားတွေကိုဘာကိုသိစေချင်တာလဲဆိုရင်1 atmosphere ကိုအကယ်၍သာပဓာနဲ့တိုင်းမယ်ဆိုရင်ဘာရိုမီတာမှာသင်ကြားခဲ့တဲ့အတိုင်းပဓာ column သည်960 mm ရှိရပါမယ်အကယ်၍အဲ့ဒီဘာရိုမီတာထဲမှာပဓာအစားရေကိုသုံးလိုက်မယ်ဆိုရင်တော့ဒီအမြင့်သည်ဒီ water column ရဲ့အမြင့်သည်အခုပုံစံမှာတွေ့ရှိရတဲ့အတိုင်း10 မီတာလောက်ရှိလာတာကိုတွေ့ရမှာဖြစ်ပါတယ်ဒီချက်ကလေးသည်ဒီပုံစံတွေ့တဲ့ကျောင်းသားများအတွက်သိထားတဲ့ concept လေးတစ်ခုဖြစ်ပါတယ်ဒါကြောင့် the height of the water column က 10.13 meter ဖြစ်ပါတယ်အကယ်၍သာဘာရိုမီတာထဲမှာပဓာကိုမသုံးမနဲ့ရေကိုသုံးမယ်ဆိုရင်အဲ့ဒီဘာရိုမီတာကြီးကအခုအိမ်ပုံမှာမြင်ရတဲ့အတိုင်းမှာသူက10 မီတာဆိုတော့ပေ30ကျော်တော့မြင့်ပါလိမ့်မယ်အဲ့ဒါဆိုရင်သူကအဆောက်အုံတစ်ခုထဲမှာစက်သက်ခန်းထဲမှာထည့်သွင်းထားလို့ရမှာမဟုတ်ပါဘူးပုံမှာမြင်ရတဲ့အတိုင်း3ဓာတ်အိမ်တစ်လုံးစာတော့မြင့်ပါလိမ့်မယ်ဒီဘာရိုမီတာမှာလေထုဖျားကိုဖတ်ဖို့အတွက်ဖတ်တဲ့ပုဂ္ဂိုလ်ကလည်းပဲလေကားထောင်ပြီးတက်ဖတ်ရမှာဖြစ်ပါတယ်ဒါကြောင့်မလို့လုံးဝသုံးစွဲရန်အဆင်မပြေပါဘူးဒါကြောင့်မလို့ဘာရိုမီတာတွေမှာရေဈေးပေါ်တဲ့အလကားရတဲ့ရေကိုမသုံးမနဲ့ဈေးကြီးတဲ့ပဓာမာဂျူရီကိုသုံးစွဲထားခြင်းဖြစ်တာကိုဒီပု္ပ္ပာကနေသိနိုင်ပါတယ်ဒါကြောင့် it is not convenient to use သုံးလို့မလွယ်ပါဘူးဒါကြောင့်ဒီပု္ပ္ပာကနေပု္ပ္ပာတွက်တာကတော့အပေါ်မှာ H တန်ဖိုးရရင်ပြီးပါပြီသို့တော့ဒီလောက်ကလေးမရက်စေချင်ပါဘူးဒီပု္ပ္ပာကပေးလိုက်တဲ့ concept လေးကိုအကြောင်းသားများရရှိစေချင်ပါတယ်အဲ့ဒါကတော့ဘာကိုပြောတာလဲ1 atmosphere သည် pressure of 760 mm mercury height 760 mm mercury height mercury column အဲ့တော့1လေထုတစ်ခုရဲ့1 atmosphere လေထုဖျားတန်ဖိုးဟာ pressure mercury column အမြင့်960 mm အမြင့်ရှိတဲ့ပဓာတွေကဖြစ်တဲ့ဖိအားနဲ့တူတယ်ဆိုတာရှေ့မှာသိခဲ့သလိုပါပဲအခုပု္ပ္ပာမှာ1 atmosphere သည်ရေအမြင့် 10.13 meter တနည်းပြောရင်အနည်းဆုံးပြောရင်10 meter ပေါ့အဲ့လောက်ကနေဖြစ်ပေါ်တဲ့ဖိအားနဲ့တူညီတယ်ဆိုတဲ့အချက်ကလေးကိုပါသိရှိမယ်ဆိုရင်နောက်ပိုင်းပု္ပ္ပာတွေတွက်ချက်ရမှာအလွန်လွယ်ကူးလာမယ်အကြောင်းကိုဒါကြောင့်မလို့ဒါလေးကိုသိထားဖို့လိုပါတယ်ပု္ပ္ပာတွက်တာကတော့အပေါ်က H တန်ဖိုးရရင်ပြီးပါပြီသို့တော့ဒါလေးကိုဒီနားမှာတစ်ခါတည်းမှတ်သားခဲ့ရင်ပိုကောင်းပါတယ်ပြီးလို့ရှိရင်တော့နောက်တစ်ခုဖြစ်တဲ့ exercise number 8ကိုတော့မှာဖြစ်ပါတယ် exercise number 8ကစောစောအချက်ကိုအခြေပြုပြီးမေးတာပါ why is mercury used in a barometer rather than water အဲ့တော့ barometer မှာအဘယ်ကြောင့်ပဓာကိုရေအစားသုံးတာလေလို့မေးတာဖြစ်ပါတယ်အဲ့တော့ရေကလကားရနိုင်ပါတယ်ပဓာကတော့ဈေးကြီးပါပဓာကတန်ဖိုးရှိအဲ့တော့ဈေးကြီးပါသို့တော်လည်းပဲဒီဈေးလကားရတဲ့ရေကိုမသုံးမနဲ့ဘာဖြစ်လို့ပဓာကိုသုံးရတာလဲလို့မေးတာဖြစ်ပါတယ်ဒီချက်သည်စောစောက exercise ကိုဖြည့်ဆို့စဉ်မှာကျောင်းသားများသိရှိခဲ့ပြီးဖြစ်ပါတယ် if water is used အကယ်၍သာရေကိုသုံးမယ်အဲ့လိုသုံးမယ်ဆိုရင် the height of the water column may have the value about 10 meter ဒီ water column ရဲ့အမြင့်ကနော်
သူကလေထုဖိအားကိုတိုက်နိုင်မှုအတွက်ဆိုရင်သူ့ရဲ့တန်ဖိုးစီ10 မီတာလောက်မျှရှိရမယ်လို့ပြောပါတယ်အဲ့တော့ဖန်ပြွန်ကြီးက10 မီတာထက်ပိုးရှည်တဲ့ဖန်ပြွန်ကြီးတွေကိုရေတွေထည့်ရမှာဖြစ်ပါတယ်အဲ့လိုထည့်တဲ့ကြောင့် it is not convenient to use သူ့ကိုသုံးစွဲဖို့အဆင်မပြေပါဘူးအခုဒီပုံလေးကိုကြောင်းသားများကြည့်ပါဒီပုံလေးမှာဒီသုံးတဲ့အဆောက်အဦရဲ့ဘေးမှာရှိတာဓာတ်တိုင်ကြီးမဟုတ်ပါဘူးဒါ water barometer ကြီးပဲဖြစ်ပါတယ်သူ့မှာဗဒါအစာရေကိုသုံးလိုက်ပြီးတဲ့အတွက်ကြောင့်သူက H က10 မီတာတနည်းပြောရင်ပေ30ကျော်တော့မြင့်နေပါတယ်အဲ့တော့ဒီဟာကြီးကအသုံးဆွဲဖို့အတွက်လုံးဝအဆင်မပြေပါဘူးဒါကြောင့်မို့လို့ if water is used the height of the water column may have the value about 10 meter and it is not convenient to use သုံးဆွဲဖို့အတွက်အဆင်မပြေပါဘူးသို့အတွက်ကြောင့် so mercury is used in a barometer rather than water ဒါကြောင့်မို့လို့ barometer တွေမှာရေအစားပဓာကိုသုံးဆွဲခြင်းဖြစ်တယ်လို့ဖြေပေးတာဖြစ်ပါတယ်ဒါဆိုရင် exercise number 8အတွက်ပြည့်စုံတဲ့အဖြေလေးတစ်ခုဖြစ်ပါလိမ့်မယ်ပြီးရင်တော့နောက်ထပ်တစ်ခုဖြစ်တဲ့ exercise number 5ကိုတွက်ပါလိမ့်မယ် exercise number 5ကိုကြည့်မယ်ဆိုရင် what will be the new height of the columns what will be the new height of the column အဲ့တော့ column ရဲ့အမြင့်အသစ်ကိုပြောတာဖြစ်ပါတယ် if water is used instead of mercury ခုနပုံစံတွေရဲ့အဆက်ပါပဲအဲ့တော့ဒီနေရာမှာ if water is used instead of mercury ရေကိုဗဒါစာသုံးမယ်လို့ပြောပါတယ်ဘယ်မှာသုံးတာလဲရှေ့မှာသင်ယူကိုသေသေးချာချာသင်ကြားပြီးသားကျောင်းသားများကဒီမေးခွန်းကိုဇောရကတက်เสียမလိုပါဘူးဒီဟာကဘာရိုမီတာမှာသုံးတာလို့ဆိုလိုတာပဲဖြစ်ပါတယ်အဲ့တော့ဘာရိုမီတာထဲမှာဗဒါအစာရေကိုသုံးမယ်ဆိုရင်ဖြစ်လာမဲ့ new height h တန်မှုအစစ်ကဘာလဲလို့မေးတာအဲ့တော့ new height ဆိုရင် old height ကဘာလဲပြန်စဉ်းစားငကိုတော့ကသုံးတာကဗဒါပါဗဒါအစာရေကိုသုံးမယ်လို့ပြောရကြအောင်ငကိုရှိတဲ့ height ဒီ height of the mercury column ဖြစ်ရပါအဲ့တန်မိုးစီကြောင်းသားများသိပြီးသားတန်မိုးဖြစ်တယ်နော်ဒီ1 atmosphere အတွက်ရှိတဲ့ကောင်760 mm mercury 760 mm ဆိုတဲ့ height ကိုသုံးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီပု္ပ္ပစာလေးကိုတွက်ချက်တဲ့အခါမှာနောက်တစ်ခုကပု္ပ္ပစာမှာပေးထားတာက mercury is 13.6 times heavier than water ပဓာသည်ရေထက် 13.6 ဆပိုလေးသည်ကိုပေးတာဖြစ်ပါတယ်အဲ့တော့ဒီပေးထားချက်ကလေးကိုလည်းသေသေးချာချာသဘောပေါက်ဖို့လိုပါတယ်အဲ့တော့ဒီမှာပဓာရဲ့အလေးချိန်ကသူနဲ့စံပြုတ်နှိုင်းရှင်ထားတာကရေပါရေထက် 13.6 ဆလို့ပြောတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ရေကိုစံပြုတ်ထားတဲ့အတွက်ကြောင့်ဒီ 13.6 ဒီတကယ်တမ်းကတော့ normal တန်းမှာသင်ကြားခဲ့တဲ့ relative density ကိုပေးတာဖြစ်ပါတယ်အဲ့တော့ relative density ကိုအရောင်တစ်ခုရဲ့ relative density ကိုလိုချင်တယ်ဆိုရင်သူ့ကိုစံပြုပစ္စည်းဖြစ်တဲ့ water ရဲ့ density နဲ့စားထားတဲ့အစဆိုတာသင်ကြားပြီးသားပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေအဲ့တော့ mercury ဟာရေထက် water ထက် 13.6 ဆလေးသည်ဆိုတာဘာကိုပေးတာလဲဆိုရင်ဒီ mercury ရဲ့ relative density ပါသူသည် rho mercury divided by rho water that is equal to 13.6 ဆိုတာသိရမှာဖြစ်ပါတယ်သူသည် normal တန်းသင်ရိုးအရာ relative density of mercury ဖြစ်ပါတယ်ဒါပေးထားပါပြီပြီးလို့ရှိရင်နောက်တစ်ခုကသူကဒီပု္ပ္ပစာမှာကြည့်မယ်ဆိုရင်သူက new height ကိုမေးတာပါအဲ့တော့မူလရှိတဲ့ height ငကို height ကဘာလဲဆိုပဓာကိုသုံးတဲ့အတွက်ကြောင့်ဒါကြောင့် mercury barometer တစ်ခုအတွက် h တန်မိုးစီသိပြီးသားပါ height of the mercury column is equal to 760 mm ဖြစ်ပါတယ်သို့တော့သူ့ကို unit ကိုက်အောင်အတွက်ပြောင်းလိုက်မယ်ဆိုရင်မီတာပြောင်းအောင်မှာဖြစ်ပါတယ်အဲ့တော့1မီတာမှာမီလီမီတာပေါင်း1000ရှိတဲ့အတွက်ကြောင့်သူ့ကိုပြောင်းလိုက်ရင်တော့ 0.76 meter ဆိုတဲ့ height of the mercury column ကိုရရှိလာမှာဖြစ်ပါတယ်သူတို့ကိုရရှိပြီးရင်တော့ဒီပု္ပ္ပစာကဘယ် formula ကိုသုံးတွက်မလဲဆိုတာစဉ်းစားပါမယ်ဒီမှာကြည့်ရင် column ဆိုတဲ့အသုံးလေးကိုတွေ့မှာဖြစ်ပါတယ်ဒါကြောင့်သူသည်သုံးရမယ့်ကောင်သည် pressure of the liquid column ရဲ့ formula ဖြစ်တဲ့ P is equal to rho g h ပဲဖြစ်ပါလိမ့်မယ်အဲ့တော့သူထဲမှာဒီ formula လေးကို mercury barometer အတွက်သုံးမယ်ဆိုရင် liquid သည် mercury ဖြစ်ပါလိမ့်မယ်ဒါကြောင့် mercury barometer အတွက်သုံးမယ်ဆိုလို့ရှိရင် P mercury is equal to rho mercury gh mercury လို့ပြောင်းပါG မှာကတော့ကိန်းတွေဖြစ်လို့ mercury ဆိုတဲ့ဟာလေးကိုထည့်သွင်းခြင်းမရှိပါဘူးဒါဒီ formula လေးကို
mercury barometer အတွက်ပုံစံပြောင်းရေးသားခြင်းဖြစ်ပါတယ်အဲ့ဒီကောင်ကိုသူ့အစားရေကိုသုံးလိုက်တဲ့အခါမှာအဲ့ဒီအချိန်မှာ water barometer ဖြစ်သွားပါပြီဒါကြောင့် for water barometer P water is equal to rho water G H water ပဲဖြစ်ပါအဲ့တော့သို့တော်လည်းပဲဒီဟာ mercury barometer ပဲဖြစ်ဖြစ် water barometer ပဲဖြစ်ဖြစ်သူတို့နှစ်ခုစလုံးဒီဘာကိုပဲတိုင်းတာလဲဆိုရင် atmospheric pressure ကိုတိုင်းတာပဲဖြစ်ပါတယ် atmospheric pressure ဟာသူကဒီနေရာတွေချိန်တွေပြောင်းမှပြောင်းတာပါဒီ barometer ပြောင်းလိုက်တာနဲ့ပြောင်းတော့မှမဟုတ်ပါဘူးဒါကြောင့်မို့လို့သူစီဘယ် barometer နဲ့ပဲတိုင်းသူကတန်ဖိုးစီ pressure ရဲ့တန်ဖိုးစီအတူတူပဲဖြစ်ပါမယ် P mercury ဆိုတာက mercury barometer နဲ့တိုင်းရင်ရမယ်လေထုဖိအားပါ P water ဆိုတာက water barometer နဲ့တိုင်းရင်ရရှိမယ်လေထုဖိအားပါတခုတည်းကိုတိုင်းတာဆိုတော့ဒီတန်ဖိုးနှစ်ခုတူပါမယ်နမူနာတစ်ခုကိုပြောမယ်ဆိုရင်ကျောင်းသားတို့ထိုင်းနေတဲ့ထိုင်ကုန်လေးကိုပေးတာနဲ့တိုင်းပါမယ်တယောက်က plastic ပေးတာနဲ့တိုင်းမယ်တယောက်ကသံပေးတာနဲ့တိုင်းမယ်ကြိုက်တဲ့ပေးတာနဲ့တိုင်းဘယ်ပေးတာနဲ့တိုင်းတိုင်းသူ့ရဲ့တန်ဖိုးကတော့အတူတူပဲဖြစ်ပါလိမ့်မယ်ဒါကြောင့်မို့လို့ but atmospheric pressure is the same for mercury barometer and water barometer လေထုဖိအားကြီးသည်ဘယ် barometer နဲ့ပဲတိုင်းတိုင်းအတူတူပဲဖြစ်ပါတယ်သို့အတွက်ကြောင့်ဘာနဲ့တူမလဲဆိုလို့ရှိရင် atmospheric pressure measured by mercury barometer ဖြစ်တဲ့ pH သည် atmospheric pressure measured by water ဖြစ်တဲ့ PW တို့တူမှာဖြစ်ပါတယ်အဲ့လိုတူတဲ့အတွက်ကြောင့်ဒီ equation လေးရဲ့နှစ်ကြောင်းရဲ့ဘယ်ပဲချင်းတူလို့ညာပဲချင်းနဲ့တူလာပါလိမ့်မယ် therefore rho mercury GH mercury is equal to P water GH water ဆိုတာရမှာဖြစ်ပါတယ်ဒီရမှာတစ်ဆင့်သိရှိရတဲ့တန်ဖိုးသည်တွက်ယူရမယ့်တန်ဖိုးသည် height of the water column ဖြစ်တဲ့ HW ကိုတွက်ရမှာဖြစ်ပါတယ်။ဆိုဒီအတွက်ဒီကနေမှဒါလေးကိုဟိုဘက်ဒီဘက်ညီမျှချင်းချပြီးရွှေ့လိုက်မယ်ဆိုလို့ရှိရင်အခုပုံစံနဲ့ရပါလိမ့်မယ်။အဲ့ဒီကမှ HW ကိုရွှေ့လိုက်မယ်ဆိုရင်တော့ရရှိလာမယ့်ပုံစံလေးသည် P rho mercury H mercury divided by rho water ဖြစ်ပါလိမ့်မယ်။သူကိုအစားသွင်းတဲ့အခါမှာရှေ့ရကောင်နှစ်ခုသည် rho mercury divided by rho water သည် 30.6 ပါ height of the mercury column H mercury ကအပေါ်မှာပြခဲ့တဲ့ 0.76 ဖြစ်ပါတယ်ဒီတန်ဖိုးများကိုရှင်းတဲ့အခါမှာရေအတွက်အမြင့်ဖြစ်တဲ့ 10.37 meter ဆိုတာကိုရရှိလာမှာဖြစ်ပါတယ်အခုဒီပု္ပ္ပစာသည်စောစောကတွက်ခဲ့တဲ့ exercise number 4နဲ့တကယ်တမ်းကတော့အတူတူပဲဖြစ်ပါတယ်အဲ့တော့ exercise number 4တုန်းကလည်းပဲရေကိုသုံးလိုက်တဲ့ခါမှာသူက10မီတာကျော်ကျော်လောက်ရပါတယ်အခုဒီမှာလည်းပဲ10မီတာကျော်ကျော်ပြန်ရတာရှိပါတယ်သို့သောဥစ္စာရဲ့ပေးချချက်ကသူကဒီ mercury နဲ့ရေတို့ water တို့ရဲ့အလေးချိန်အဆကိုပေးတယ် relative density ကိုသုံးတွက်လို့ပုံစံလေးနည်းနည်းပြောင်းတာဖြစ်ပါတယ်ဒီပု္ပ္ပစာတွေကပေးခြင်းတဲ့ concept ကတစ်ခုတည်းပဲဖြစ်ပါတယ်ဘာကိုပေးခြင်းတာလဲဆိုလို့ရှိရင်သူဟာ1 atmosphere ကိုတိုင်းမယ်ဆိုလို့ရှိရင်ရေနဲ့တိုင်းရင်သူက10မီတာလောက်ရှိတာပါစောစောကပုံကိုပြန်ကြည့်ပါမယ်ဒါ water barometer ပါ10မီတာဖြစ်သွားပါပြီအဲ့တော့ဒီကနေပြီးတော့1 atmosphere သည်ပဓာနဲ့တိုင်းရင်တော့960မီလီမီတာပါရေနဲ့တိုင်းရင်တော့10မီတာဒီ concept လေးကိုသိသိချာချာရစေခြင်းလို့သင်ရိုးကိုစီစဉ်တဲ့ဆရာကြီးတွေက exercise number 4ပြီးရင် number 5ပြီးရင် number 8ဒီသုံးပုဒ်ကိုတန်း3နေရာ3ပုဒ်သင်ရိုးစာအုပ်မှာနေရာပေးပြီးတော့ထည့်သွင်းဖော်ပြထားခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျောင်းသားများကိုဒီချက်ကလေးကိုသိထားသိခြင်းပါတယ်ပု္ပ္ပစာတွက်နေုံတင်မကပဲနဲ့ဒီချက်ကလေးကိုပါသိစေချင်တာဖြစ်ပါတယ်အခုဆက်လက်ပြီးတော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 13ကိုသွားပါမယ် exercise number 13မှာ what is the height of the column of turpentine that would exerted the same pressure as 0.5 centimeter of mercury အဲ့တော့ဒီမှာလည်းပဲသူကထည့်သွင်းတဲ့အရေဟာပြောင်းသွားပါတယ်သူက turpentine ကိုသုံးမှာ turpentine ဆိုတာအရေတစ်မျိုးပါဒါတွေဟာအိမ်သုံးဆေးတွေဆက်တဲ့အခါမှာအသုံးပြုတဲ့အရေတစ်မျိုးပါသူ့ကို turpentine လို့ခေါ်ပါတယ်အဲ့တော့သူ့ရဲ့ height ကိုမေးတာဖြစ်ပါတယ်အဲ့တော့သူဟာဘယ်သူနဲ့တူတဲ့ height ဖြစ်ရမလဲဆိုလို့ရှိရင်5 cm mercury ရှိတဲ့
ဒီပဓာရဲ့ pressure နဲ့တူညီတဲ့ pressure ကိုဖြစ်ပေါ်စေတဲ့ turbine column ရဲ့ height ကိုမေးတာဖြစ်ပါတယ်ပြီးရင်တော့သူကဒီ turbine ရဲ့ density ကိုလည်းပေးပါတယ် density of turbine is equal to 840 kg per meter cube ပါပြီးရင် mercury ရဲ့ density လည်းပေးပါတယ် density of mercury is equal to 13600 kg per meter cube ပါအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာသူ့အတွက်တွက်ရမှာဖြစ်ပါတယ်အဲ့တော့ဘာကိုသုံးတွက်မလဲဆိုတော့သူ့ရဲ့ပေးထားချက်များကိုအရင်ကြည့်ပါမယ်သူက same pressure turbine နဲ့ပဲဖြစ် mercury နဲ့ပဲဖြစ် pressure တူရမယ်ဆိုတာပေးပါတယ်အဲ့ဒါပြီး mercury column ရဲ့အမြင့်ဖြစ်တဲ့ 5.0 cm ပေးပါတယ်ပြီးရင်ဒီ liquid နှမျိုးရဲ့ density များကိုပေးပါတယ်အဲ့တော့ဒီကနေပြအရင်ဆုံး 5.0 cm ဆိုတာက h ကိုပေးတာဖြစ်ပါတယ်ဘယ်သူအတွက်လဲဆို mercury အတွက်ပါဒါကြောင့်မို့လို့ mercury ဖြစ်လို့ h mercury is equal to 5.0 cm တနည်းပြောရင်သူက unit ပြောင်းလိုက်ရင်တော့5 into 10 to the power minus 2 meter ဖြစ်ပါတယ်သူက mercury အတွက်ဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုပေးတာက density of the turbine မှာသူကို rho t နဲ့ရေးပါမယ်ဒါကြောင့် rho t is equal to 840 kg per meter cube ပါနောက်တစ်ခုကတော့ density of mercury ဖြစ်တဲ့ကြောင့် rho mercury is equal to 13600 kg per meter cube ဒါတွေကပေးထားခြင်းများဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပစာကိုတွက်ဖို့အတွက်ဘာကိုသုံးရမှာလဲပု္ပ္ပစာထဲမှာကြည့်ပါ column ဆိုတာကိုတွေးမြင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ pressure of the liquid column formula ဖြစ်တဲ့ P ညီမျှခြင်း rho gh ကိုသုံးပါမယ်သို့တော့ဒီမှာဒီကောင်ကိုတိုင်းမဲ့အရေးဟာနှစ်မျိုးဖြစ်နေပါတယ်ဒါကြောင့်မလို့ပထမတစ်မျိုးက turbine ဒုတိယတစ်မျိုးက mercury ဖြစ်ခဲ့ပါလိမ့်မယ်ဒါကြောင့် for mercury barometer ပု္ပ္ပစာနံပါတ်ရှေ့မှာတွက်ခဲ့တဲ့9လို့ပါပဲသူဟာ P mercury is equal to rho mercury gh mercury ပါထိုနည်းတူပါပဲ turbine အတွက်ဆိုရင် for turbine barometer P turbine is equal to rho turbine gh turbine ပါသို့တော့ပု္ပ္ပစာမှာပေးထားတာက pressure ကတူပါတယ်လို့ same pressure လို့အပေါ်မှာပေးထားပါတယ်ဒါကြောင့်မလို့ဒီနှစ်ခုအတွက် pressure ကလည်းတူပါတယ် but the atmospheric pressure is the same for mercury and turbine barometer တူတူပဲဖြစ်ပါတယ်သို့အတွက်ကြောင့်ဒီမှာရှိတဲ့ P mercury နဲ့ P turbine တို့တူပါလိမ့်မယ်သို့ဒီအတွက်ကြောင့် formula ရဲ့ညဘက်ချမ်းနှစ်ခုဖြစ်တဲ့ rho mercury gh mercury is equal to rho turbine gh turbine လို့ရမှာဖြစ်ပါတယ်ဒီကမှာတစ်ဆင့်ပု္ပ္ပစာကတွက်ယူနေတာက turbine column ရဲ့အမြင့်ဖြစ်တဲ့ကြောင့် ht ဖြစ်ပါလိမ့်မယ်သို့အတွက်ကြောင့် ht ကိုတစ်ဖက်နဲ့ရွှေ့ပါအဲ့လိုရွှေ့လိုက်တဲ့အခါမှာ ht is equal to rho mercury h mercury divided by rho turbine ဆိုတာကိုရလာမှာဖြစ်ပါတယ်ဒီတန်ဖိုးသုံးခုဒီပု္ပ္ပစာရဲ့ပေးထားခြင်းမှာကိန်းဂဏန်းများအားလုံးရှိပြီးသားပဲဖြစ်ပါတယ်အဲ့တော့ဒီကိန်းဂဏန်းတန်ဖိုးတွေကိုအားလုံးအစားသွင်းပါအဲ့တော့ဘာရလာမလဲဆိုလို့ရှိရင် rho mercury ရဲ့နေရာမှာ13600ပါ h mercury ရဲ့နေရာမှာ5 into 10 to the power minus 2 rho turbine ကတော့840သူတို့အားလုံးကိုရှင်းမယ်ဆိုရင် ht ဒီ 0.81 မီတာနဲ့ရမှာဖြစ်ပါတယ်သူ့ကိုမီလီမီတာပြန်ဖွက်လိုက်မယ်ဆိုရင်တော့810 မီလီမီတာဖြစ်ပါတယ်ဒါကြောင့်မို့လို့ဖြစ်ပေါ်လာမဲ့ turbine columns ရဲ့အမြင့်သည် the height of the turbine columns is 810 millimeter ဒီ unit ကတော့ကြိုက်ရနဲ့ဖြေလို့ရပါတယ်မီတာနဲ့ဖြေလည်းရပါတယ်ဒိုရီမို့စင်တီမီတာပြောင်းဖြေလည်းရမှာဖြစ်ပါတယ်အဖြေဟာမှန်ကန်ဖို့ပဲလိုအပ်ပါတယ်ဒါကြောင့်ဒီ exercise number 73ကလည်းတွက်ပုံတွက်နည်းအရာ exercise number 5နဲ့ပုံစံတန်းရင်တူတာကိုတွေ့ရှိရတာဖြစ်ပါတယ်သူတို့ကိုတွက်ပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ exercise number 7ကိုကြည့်ရအောင်ပါလေ့ကျင့်ခန်း number 7မှာ at sea level the atmospheric pressure is 76 cm mercury ပင်လေရေမျက်နှာမှာဖြစ်ပေါ်နေတဲ့လေထုကြီးရဲ့ဖိအားသည်76 cm mercury ရှိပါသည် if the pressure falls by 10 mm mercury per 120 meter ascends အကယ်၍ pressure force ဖိအားကကျဆင်းသွားတာဖြစ်ပါတယ် force ကျဆင်းသွားဘယ်လောက်ကျသွားတော့ဆိုရင်10 mm mercury ပမာဏကျသွားမှာပါဘယ်အချိန်မှာကျပါသလဲ120 meter ascends အပေါ်ကို
meter 120တက်သွားတိုင်းဒီလေလူကြီးဖိအားက10 mm mercury ကျသွားတယ်လို့ပြောပါတယ်ဒါအပေါ်ကိုတက်သွားတဲ့ကြောင့် locality ပြောင်းသွားပါပြီ atmosphere pressure လည်းပြောင်းသွားပါပြီဘယ်လောက်ရော့သွားလို့ငကိုရှိတာထက်120 meter တက်သွားတိုင်း10 mm mercury ရောနေသွားတယ်လို့ပြောတာဖြစ်ပါတယ်အဲ့လိုပြောပြီးတဲ့အခါမှာဥစ္စာက what is the height of the mountain where the barometer reads 17.5 centimeter mercury အဲ့တော့ဒီ barometer ကြီးကိုသူကဘယ်ယူသွားတာလဲဆိုရင်သူကတောင်ပေါ်ယူသွားပြီးတော့တောင်ထိပ်လည်းရောက်ပေါ့ barometer ကိုဖတ်ကြည့်တဲ့အခါမှာသူက 17.5 centimeter mercury ပဲရှိတော့တယ်အဲ့လိုဖြစ်သွားတဲ့အတွက်ကြောင့်ဒီတောင်ကြီးရဲ့အမြင့် h ကဘယ်လောက်လဲလို့မေးတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ပေးထားခြင်းများကိုအရင်သေးသေးချာချာကြည့်ပါမယ်ဒါလေးဟာ76 centimeter mercury ဆိုတာဘယ်မှာရှိတဲ့ pressure လဲဆိုရင်ပင်လယ်ရေမျက်နှာပြင်မှာရှိတဲ့ pressure ဖြစ်ပါတယ်သူက normal atmosphere pressure ပါပဲသူကပင်လယ်ရေမျက်နှာပြင်မှာရှိလို့ pressure at the sea level နဲ့ထားပါနောက်တစ်ခုကတော့120 millimeter mercury per 120 meter ascent ဒါကဘာကိုပေးပါသလဲဒါပေးတာလေးကိုသေသေးချာသိဖို့လိုပါတယ်သူသည်ဘာကိုပြောတာလဲဆိုလို့ရှိရင် pressure နှစ်ခုရဲ့ကွာဟချက်သည်ပင်လယ်မှာနဲ့120 meter တက်သွားတဲ့အချိန်မှာရှိတဲ့ pressure နှစ်ခုရဲ့ကွာဟချက်10 mm mercury ဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့အမြင့်ကွာဟချက်က120 meter ရှိတယ်လို့ပြောတာတဲ့ကြောင့်သူသည် P2 - P1 divided by H1 - H2 1ကပင်လယ်ရေမျက်နှာပြင်ကိုဆိုလိုတာပါအဲ့တော့ဒါလေးကသူ့ကိုကြည့်မယ်ဆိုရင်အပေါ်က pressure difference delta P ဖြစ်၍အောက်ကအမြင့်ခြားနာချက် height difference delta H ဖြစ်ပါတယ်ဒါကြောင့် delta P by delta H ညီမျှခြင်းသူပေးတဲ့အတိုင်းပါပဲ120 millimeter mercury ပါဆိုတာ divided by မှာ120 meter ဒါပေးထားချက်တိုင်းရေးတာပါသို့တော့ဒီပေးထားချက်ကိုတကယ်တမ်းတွက်ဖို့ကြတော့သူက unit အပေါ်နဲ့အောက်နဲ့မကိုက်ပါဘူးပုံစံလေးတွက်တဲ့အခါမှာ unit ကိုက်ညီအောင်တွက်တဲ့အလေးကျင်တွေရှိတာအကောင်းဆုံးပဲဖြစ်ပါတယ်ဒါကြောင့်မလို့သူကို unit ကိုက်ညီအောင်ညှိလိုက်ပါမယ် millimeter ကို meter ပြောင်းလိုက်မှာဖြစ်ပါတယ်အဲ့လိုပြောင်းလိုက်တဲ့အခါမှာ0.01 meter mercury divided by 120 meter ဆိုတာရပါမယ်သူသည် pressure difference ကို height difference နဲ့စားထားတာဖြစ်တဲ့ကြောင့်သူ့ကို PR ပြောင်းတာနှုန်း pressure gradient လို့ခေါ်ဆိုရင်လည်းရမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူပု္ပ္ပာမှာပေးထားတဲ့120 mm mercury per 120 meter ဆိုဒီမှာ pressure gradient ကိုပေးတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်နောက်တစ်ခုကပေးထားတာက76 cm mercury ပါသူကဘယ်မှာရှိတဲ့ pressure ဆိုပင်လယ်ရေမျက်နှာပြင်မှာရှိတာဖြစ်ပါတယ်ဒါကြောင့် atmospheric pressure at sea level PC လို့ရေးပေးပါမယ်ပေးထားတဲ့အတိုင်း76 cm mercury ပါသူ့ကိုလည်း unit ညှိလိုက်မယ်ဆိုရင် 0.76 meter mercury ဆိုတာကိုရရှိလာမှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုပေးတာကတော့ဒီ barometer ကြီးကိုတောင်ပေါ်ရောက်သွားတဲ့အချိန်မှာရှိတဲ့လေထုဖိအားဖြစ်လို့သူကို atmospheric pressure ဘယ်မှာပါလဲဆို at the mountain တောင်ပေါ်မှာရှိတဲ့ကောင်မှာသူကို mountain ဖြစ်လို့ m နဲ့ရေးပါမယ်ဒါကြောင့် pm is equal to က 70.5 cm mercury ပါသူကို unit ပြောင်းလိုက်ရင် 0.705 meter mercury ဆိုတာရမှာဖြစ်ပါတယ်အခုပေးထားချက်တွေကိုဒီလိုစနစ်တကျရေးစေခြင်းပါတယ်အဲ့လိုရေးပြီးတဲ့အခါမှာတော့ပု္ပ္ပာကိုတွက်ဖို့အတွက် atmospheric pressure difference PR ခြားနာချက်ကိုတွက်ပါမယ် delta P ပါဘယ်သူနဲ့ခြားနာချက်လဲပင်လယ်ရေမျက်နှာပြင်နဲ့တောင်ပေါ်နဲ့ခြားနာချက်ပါဒါကြောင့်မလို့ PC minus P mountain ဖြစ်ပါလိမ့်မယ်ကိန်းလန်းတန်ဖိုးများကိုအစားသွင်းတွက်ချက်ပြီးတဲ့အခါမှာသူ့ရဲ့ difference ဒီ 0.055 millimeter mercury ဆိုတာရလာပါလိမ့်မယ်အဲ့တော့အဲ့ဒီအချိန်မှာသူ့ကိုဒီ delta P ကို PC minus PM အမြင့်ကွာဟချက်ကို HM minus HC mountain နဲ့ပင်လယ်တို့ရဲ့အမြင့်အဲ့လိုရေးလိုက်မယ်ဆိုရင် delta P by Q ကတန်ဖိုးစီအဲ့တော့ဘာရလာမလဲဆိုရင် 0.055 millimeter mercury divided by HM ဖြစ်ပါဘာဖြစ်လို့လဲဆိုရင်ပင်လယ်ရေမျက်နှာပြင်ရဲ့အမြင့်ဒီ0 meter ဖြစ်လို့ဖြစ်ပါတယ်အဲ့တော့ဒီဟာရလာစဉ်ဒါလေးဒီအပေါ်ကပေးတဲ့ pressure difference ပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဘယ်လိုတွက်နိုင်တယ်လဲဆိုရင်
ဒီရရှိတဲ့တန်ဖိုး 0.055 meter mercury divided by HM is equal to ပေးထားချက်တန်ဖိုး 0.01 meter mercury divided by 120 meter ဖြစ်ပါတယ်အဲ့တော့ဒီအထဲမှာကြည့်လို့ရှိရင်မသိခိန်းအနေနဲ့ကတော့ HM လို့ခေါ်တဲ့ height of the mountain ပဲကျန်ရှိပါတယ်ဒါကြောင့်သူ့ကို HM ကိုတစ်ဖက်တည်းရွှေ့ပြီးတော့ကိန်းဂဏန်းတန်ဖိုးများကိုတွက်ချက်လိုက်တဲ့အခါမှာ HM is equal to 660 meter ဆိုတာရလာမှာဖြစ်ပါတယ်၎င်း HM သည်ပု္ပ္ပာကမေးတဲ့ height of the mountain ပဲဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီ lesson 3အတွက်တွေ့ရမယ့်ပု္ပ္ပာလေးတွေအခုပြီးပါပြီဒီနေ့ဒီလောက်ပါပဲကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါလို့ခေါ်ဆက်ပါတယ်